ဒီနေ့ပြောမယ့်အကြောင်းတရားတော့ကျွန်တော်တို့ဘာအကြောင်းလဲဆိုလို့ရှိရင်ဒီအကြမ်းမက်စီကောင်စီရဲ့အတွင်းထဲမှာစခွက်လုနေကြပြီဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောမှာဖြစ်ပါတယ်။နော်အဲ့တော့ကျွန်တော်ပြောမယ့်အကြောင်းကနည်းနည်းကွဲထွက်နေရပါတော့နော်။ကွဲထွက်နေတဲ့အကြောင်းအရာဘက်ကိုသွားနေတယ်။အဲ့တော့အကြမ်းမက်စီကောင်စီရဲ့အတိုင်းဝိုင်းထဲမှာစခွက်လုနေကြတယ်။ကဲဘလူတွေစခွက်နေလုနေကြတယ်။ဒီအကြမ်းမက်စီကောင်စီမအားလာရဲ့အတိုင်းဝိုင်းနေကြတဲ့မှာဘလူစခွက်လုကြရလဲဆိုတဲ့အကြောင်းတရားနဲ့ပတ်သက်ပြီးတော့မှာဒီညမှာကျွန်တော်တို့ဒါပြောမှာဖြစ်ပါတယ်။အဲ့တော့ဒီအချမ်းမက်စီကောင်စီမရောက်နိုင်ရဲ့အားနည်းချက်ကိုအချမ်းမက်စီကောင်စီရဲ့အတိုင်းဝိုင်းကသိတယ်။အဲအချမ်းမက်စီကောင်စီရဲ့အားနည်းချက်ကဘာလဲဆိုလို့ရှိရင်တမရဖြစ်ချင်တယ်။အချမ်းမက်စီကောင်စီရဲ့အားနည်းချက်ကဘာလဲတမရဖြစ်ချင်တယ်တမရယူတာ။အဲ့တော့အချမ်းမက်စီကောင်စီရဲ့အားနည်းချက်ကတမရဖြစ်ချင်တာရဲ့တမရယူတာ။အဲ့ဒါအားနည်းချက်ကိုနော်အဲ့ဒါကို remark လုပ်ထားမယ်။နော်အဲ့တော့ကြံ့ကြိုင်တဲ့ဖွံ့ဖြိုးရေးအသင်းပေါ့။ကြံ့ကြိုင်တဲ့ဖွံ့ဖြိုးရေးအသင်းကကြတော့ကျွန်တော်တို့နိုင်ငံတော်ကိုအကျွေးမဆက်ချင်ဘူး။အကျွေးမဆက်ချင်ဘူး။ကြံ့ကြိုင်တဲ့ဖွံ့ဖြိုးရေးအသင်းကကြတော့ဗာလဲနိုင်ငံတော်ကိုအကျွေးမဆက်ချင်ဘူး။ Okay နော်။အဲ့တော့အချမ်းမက်စစ်ကောင်စီရဲ့အားနည်းချက်ကဗာလဲတမရဖြစ်ချင်တာ။ကြံ့ကြိုင်ဖွံ့ဖြိုးရေးအသင်းကြတော့နိုင်ငံတော်ကိုအကျွေးမဆက်ချင်ဘူး။โอเคเนาะအဲ့တော့တဖြည်းဖြည်းနဲ့ဒီအချမ်းမက်စစ်ကောင်စီရဲ့ရုပ်သွင်နဲ့အချမ်းမက်စစ်ကောင်စီမရောက်နိုင်လို့နဲ့ရုပ်သွင်နဲ့ကြံ့ကြိုင်ဖွံ့ဖြိုးရေးအသင်းရဲ့ရုပ်သွင်နဲ့အဲ့ဒီနှစ်ခုကြားတဲ့ကမှာဘယ်သူတွေရှိလဲဆိုလို့ရှိရင်ဒါခင်ညွန်းတို့အင်းနေဝင်းတို့အဲ့ဒီအတုပ်တွေထက်ရှိတယ်အဲ့တော့ခင်ဝင်းအင်းနေဝင်းတို့အင်းနေဝင်းတို့အုပ်စုကလည်းဒါအပွင့်လင်းဆုံးပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်မြို့မှာဗျာဒီ YBS ကိစ္စရင်းနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ကြည့်လိုက်လို့ရှင်ဒီအင်းနေဝင်းတို့ဒီအရှုံးပေါ်တဲ့အရှုံးပေါ်ခဲ့တဲ့ကိစ္စတွေလည်းအများကြီးပဲအဲ့တော့ဒီအင်းနေဝင်းတို့အုပ်စုကလည်းဒီ YB ပဲ YBS ကိစ္စကြီးနဲ့ပတ်သက်ပြီးတော့မှနော်သူတို့လည်းမရှင်းကျင်ကြဘူးမရှင်းကျင်ကြခဲ့ကြတော့ကဲသူတို့ရဲ့အထက်ထဲမှာအုပ်စုက3စုလောက်တော့ရှိနေတယ်အဲ့တော့အချမ်းမက်စီကောင်စီရဲ့အားနည်းချက်ကတမရဖြစ်ခြင်းနဲ့အင်းနေဝင်းတို့ကကြတော့လည်းသူတို့ရဲ့လှုပ်ထားတဲ့ကိစ္စကြီးနဲ့ပတ်သက်ပြီးတော့မှသူတို့တွေလည်းအခုမဆောင်ချင်တာတွေအကျွေးမဆက်ချင်တဲ့ကိစ္စတွေနောက်ပြီးတော့မှဒီကြံ့ခိုင်ရင်ဖွံ့ဖြိုးရေးအသင်းကနနာလှမြင့်လို့ဆိုလို့ရှိရင်အကျွေးမဆက်ဘူးဒီနေ့တစ်ချိန်ကြီးအကျွေးမဆက်ဘူးအဲအဲ့ဒါမျိုးအဲ့ဒါသူတို့ရဲ့ဖြစ်ပြက်နေတဲ့သဘောတဘာဝအဲ့ဒီတဲမှာမှအကြမ်းမက်စစ်ကောင်စီကအခုအာဏာသိမ်းနေအာဏာသိမ်းတဲ့ခါကျတော့အဲ့ဒီမှာအုပ်စုတစုကအာဏာသိမ်းတဲ့အုပ်စုကထပ်ရှိသေးတယ်အဲ့တော့အထက်ထဲမှာကွဲနေရနော်အဲ့တော့အဲ့လိုအာဏာသိမ်းတဲ့အခါမှာဘာတွေဖြစ်လာသလဲဘလူရီဖြစ်လာတယ်လေဆိုလို့ရှင်အခုအကြမ်းမက်စစ်ကောင်စီကသူအာဏာသိမ်းတဲ့ခါကျတော့အားလုံးကမလုပ်ကြလေသီးလားနိုင်ငံတော်ပြုပြင်တိဆောက်ရေးကိုဝိုင်းမလုပ်ကြနိုင်ငံတော်ပြုပြင်တိဆောက်ရေးတွေအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်ပြုပြင်တိဆောက်ရေးတွေနိုင်ငံတော်မုံမတ်မှုတွေဝိုင်းမလုပ်ကြအောင်အဲ့တော့ကြံ့ခိုင်ရလည်းတဖြည်းဖြည်းနဲ့ရုပ်သွင်ပေါ်လာလေအမိချက်အမိစာခေါင်းချက်ခေါင်းစားတာသူကအခုသူတို့လည်းလှုပ်ချင်အောင်လုပ်နေနော်လုတ်ချင်လို့နေဆိုတော့ကအချမ်းမက်စစ်ကောင်စီရဲ့အထက်ထဲမှာဖွဲ့စည်းပုံကသူတို့အချင်းချင်းအုပ်စုတွေကြားထဲမှာကွေးနေတယ်။အဲ့တော့သွားတွေ့ရ။ကွေးနေတယ်။ကွေးနေတာနော်။ကွေးနေရမှာဘူးစုပတ်ဆက်ကြီးကွေးနေရနော်။အဲ့တော့အချမ်းမက်စစ်ကောင်စီကသူ့ရဲ့အုပ်ချုပ်မှုရုပ်သွင်ရလဲပေါ်မလာဘူး။ဟိုကောင်တွေကလည်းဒီကျွန်တော်တို့ဒီတန်းခိုင်ရလဲဒီမရောက်လာအဲ့လိုမျိုးအာဏာယူနေတဲ့အချိန်တွင်းမှာသူတို့ကလည်းသူတို့ဆုံရှုံခဲ့တဲ့ဟာတွေအားလုံးကိုလိုက်ပြီးတော့မှလိုက်သိမ်းနေတယ်။လိုက်သိမ်းနေတဲ့ခါလေအဲ့တော့နိုင်ငံတော်တီဆောက်နိုင်လားဆိုသူတို့မတီဆောက်နိုင်ဘူးဖြစ်နေတယ်အခုသူတို့အင်းနေဝင်ရလဲမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးမှအခြေအနေမှန်လို့ရှိရင်ဘယ်လိုလုပ်မလဲဘာတွေလုပ်မလဲဆိုတော့သူတို့လည်းအများကြီးပြင်ဆင်နေပြီသားချန်ခိုင်နဲ့ဖွံ့ဖြိုးရေးအသင်းအကောင်လဲဒီအုပ်စုအဖွဲ့တွေလဲနိုင်ငံရင်းအခြေအနေမကောင်းလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့သူတို့လည်းစဉ်းစားထားတယ်ဒီအချမ်းမက်စစ်ကောင်စီစစ်ကောင်စီဘက်ကကောင်တွေကလဲနိုင်ငံရင်းမှာသူတို့တွေဒီအခြေအနေမကောင်းဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့အဲ့တော့သူတို့အုပ်စုတွေမှာစုစည်းလို့မရတော့သူတို့အုပ်စုထဲမှာစူးစီးလို့မရတော့အဲ့တော့သူတို့လှုပ်ချင်တာတွေသူတို့လုပ်နေကြတယ်အဲ့တော့ဒီညကသူတို့အကြောင်းကိုပြောတာသူတို့အကြောင်းကိုအဓိကသုံးသပ်တာအဲ့တော့စဉ်းစားကြည့်မြို့ဝပြည်သူများသူတို့စီးလုံးနေရလို့ထင်နေလားအကြမ်းမက်စစ်ကောင်စီရဲ့အတိုင်းဝိုင်းနဲ့မလုံးဝမစီးလုံးမစီးအောင်ကွဲနေတယ်ကွဲနေတယ်အကြမ်းမက်စစ်ကောင်စီကလှုပ်လိုက်တာတစ်မျိုးနော်ပြီးလို့ရှိရင်ဒီအင်းနေဝင်တို့အုပ်စုကတစ်မျိုးနောက်ပြီးတော့ကြံ့ခိုင်ဖွံ့ဖြိုးရေးအသင်းအကောင်တွေကတစ်မျို
အဲ့တော့သူတို့အချင်းချင်းကြားရတဲ့မှာဝေစားမတည့်တဲ့ပုံစံမျိုးတွေဖြစ်နေအခုတနေ့ကြောက်ပြီဘာမှအုပ်ချုပ်လို့မရတော့သူတို့အတွင်းထဲမှာလည်းအုပ်ချုပ်လို့မရတော့ပြည်သူလူထုကိုမပြောနဲ့ပြည်သူလူထုကိုအုပ်ချုပ်ဖို့အဆင်ကိုမပြောနဲ့နော်သရောလူအချင်းချင်းမှာတော့မှဝေစားမျှစားခွက်စားလုံးဝမတည့်ဘူးဖြစ်နေတဲ့မြန်မာပြည်မှာသူတို့အချင်းချင်းကြားရတဲ့မှာမျိုးဝေစားမျှစားမတည့်တော့ဘူးအဲ့တော့အခုရှေ့လျှောက်ကသူတို့အချင်းချင်း fight ကြတော့သူတို့အချင်းချင်းတန်းခိုင်ရင်းနဲ့ဒီအကြမ်းဖက်စစ်ကောင်တွေအဖွဲ့နဲ့ fight မယ်ဒီကြားထဲအင်းဒီဝန်တို့အားအရင်တော့ဇလန်တွေသူတို့ဖြစ်လာလိမ့်မယ်ပြည်သူလူထုခင်ဗျာလွတ်လွတ်ကင်ကင် Fair Trade Democracy နိုင်ငံတော်ဘက်ကိုပဲတောက်လျှောက်ကိုသွားပါဒါသူတို့အခြေအနေတွေကိုကျွန်တော်ကဒါပြောပြသူတို့အခြေအနေသူတို့အတွင်းထဲမှာဒီလိုတွေရှိနေတယ်နော်ဒီလိုတွေရှိနေတယ်နော်ဒီလိုအခြေအနေတွေဘာမှလုပ်လို့မရအောင်နော်သူတို့အချင်းချင်းတော့မှတီဆောက်လို့မရတဲ့အဆင့်နော်သူတို့အချင်းချင်းတော့မှဟိုအကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်လိုကအုပ်စုကအာဏာယူပြီးတော့သမ္မတယူတဲ့အုပ်စုကတစုနော်အဲ့တော့ဒီ YBS တွေနဲ့ပတ်သက်ပြီးအကြွေးမဆက်ခြင်းနဲ့အင်းညီဝင်းတို့အုပ်စုကတစုနော်အာဒီနန္ဒလာမြင့်တို့ဒီကြံ့ခိုင်နဲ့အုပ်စုကတစုကဲသူတို့တွေပွဲတွေကဘာတွေဖြစ်ကုန်မလဲဗျောင်းဆန့်ကုန်ပြီအထဲထဲမှာနိုင်ငံကြတော့အခုအုပ်ချုပ်လို့ရလားဆိုတော့လည်းအုပ်ချုပ်လို့မရနော်ပြီးတော့အခုအကြမ်းမက်စစ်ကောင်စီကအခု तू ကသူ့လူသူအုပ်ချုပ်လို့မရလို့ तू အခုဘာတွေဖြစ်ကုန်ပြီလဲဆိုလို့ချင်းသူတို့အခုဘာပြောရတလားသူတို့တရင်စာရှင်လွယ်ပွဲလောက်တော့ကနေတရီထားမိလားတရင်စာရှင်လွယ်ပွဲလောက်တော့သူတို့ဒီတရင်စာရှင်လွယ်ပွဲမှာလာတက်ကြတဲ့ကောင်တွေအားလုံးအသက်အန္တရာယ်ကိုတဲ့ကောက်ွယ်ဖို့တဲ့လက်နက်ပြီးလက်နက်တောင်းကြပြီးတဲ့ကိုရှုကိုပတ်လीအဲ့ဒီလက်နက်တောင်းတဲ့ဟာကြီးကပြောမရဘူးသူတို့အချင်းချင်းထားပြီးတက်ကြလို့ရှိရင်ဘယ်လိုလုပ်မလဲအဲ့တော့အကြမ်းမက်စစ်ကောင်တွေကလက်နက်ထုတ်ပေးရခက်ခဲမထုတ်ပေးရခက်ခဲထုတ်ပေးလို့ရှိရင်လဲသူ့လူသူကသူ့ကိုပြန်ပြီးစော်သွားနိုင်တဲ့အနေအထားမျိုးတွေကအများကြီးအခုဒီသူတို့ရဲ့ဒီသတင်းစာရှင်းလင်းပွဲကိုကျွန်တော်တို့သတင်းစာရှင်းလင်းပွဲကိုဒါကျွန်တော်တို့တုံးသက်ကြည့်လိုက်တဲ့အခါမှာသူ့လူတွေကသူတို့ကိုပြန်ပြီးတော့မှမကြင်နဲ့တဲ့အကြောင်းတရားတွေအများကြီးဖြစ်လာပြီဆိုတော့ကိုတွေ့ရတယ်။အဲ့တော့သူတို့အတွင်းထဲမှာနာနေသူတို့အတွင်းထဲမှာပုတ်နေသူတို့အတွင်းထဲမှာနာပြီးပုတ်သွိုးနေနေပြီးအပြင်ကိုထုတ်ပြောမယ်ဆိုလို့ရှိရင်လေပြည်သူလူထုကလက်မခံဘူး။ပြည်သူလူထုကသူတို့ရဲ့အပုတ်အသူဇဏ္ဏတွေကိုဘယ်သူမှဟိုမကြားချင်ဘူး။ဒါပေမဲ့ကျွန်တော်တို့ဒီအကြောင်းပြောရဲဆိုတာသူတို့အထင်ထဲမှာ3စုလောက်အုပ်စု3စုကွဲနေတယ်အုပ်စု3စုကွဲနေတယ်ကွဲနေတယ်ဘလို့မှစီးလုံးလို့မရဘူးဖြစ်နေတယ်သူတို့အထင်ထဲမှာလीသူတို့အထင်ထဲမှာအဲ့လိုမျိုးဖြစ်နေတယ်အဲ့တော့အုပ်စု3စုကကွဲနေတယ်အကြမ်းမက်စစ်ကောင်စီရဲ့ဥဆောင်မှုနောက်ကိုကြံ့ခိုင်မလိုက်ဘူး no sorry ရယ်ကြံ့ခိုင်ရင်နော်မလိုက်ဘူး sorry သူကလည်းတလိုင်းဟိုမင်းအောင်လိုင်းလည်းတမနာယူနေတာတလိုင်းမင်းအောင်လိုင်းယူကိုယူတာတမနာကိုယူတာပပဆဆယူလာအမေအောင်လိုင်းရအားနဲ့ချက်နော်ကြားထဲမှာအင်းဒီဝန်တို့ကလည်းသူတို့ကလည်းအကင်းပါတယ်ဒီ YBS ကိစ္စတွေအရှုပ်ရှင်းနေပြဿနာတွေအများကြီးရှိအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးဘာမှမကွာမလုပ်ချင်တော့ဟာမြောက်ပေးပင့်ပေးအကြမ်းမက်စစ်ကောင်စီအတိုင်းဝိုင်းမြောက်ပေးပင့်ပေးလို့ရှိရင်ခင်ဗျာ EC ဇိန်နဲ့ဒူးနဲ့မိစားလို့ရတဲ့အတိုင်းဝိုင်းတွေသူတို့ကမြောက်ပေးပင့်ပေးလိုက်လို့ရှိရင်ရတယ်ကြိုက်တာလို့ဆိုတာဟာမျိုးဒါသူတို့ရဲ့အတိုင်းဝိုင်းတွေအဲ့တော့အခုသူတို့ရဲ့အတွင်းထဲမှာအုပ်စုတွေကကွဲနေကိုပြီးတော့အဲ့အုပ်စုတွေကကိုလိုချင်တာကိုလောက်ကြတာအင်းဒီဝင်းတို့ကလည်းအင်းဒီဝင်းတို့ဖြစ်ချင်တာတွေလောက်ဟာချာဟာအင်းဒီဝင်းတို့ကငါတို့တာတာလောက်မယ်ဟာကြက်ကြိုင်တို့ဖုန်ပြူအတင်းတို့ကလည်းငါတို့ကဒါလောက်မယ်သွန်တို့ချနေအမင်းအောင်လည်းငါဒါလောက်မယ်ဆိုသူတို့လုံနေတဲ့အရာတွေအားလုံးကနိုင်ငံတော်ပြုပြင်တိဆောက်ပြီးဘာမှကိုမတော်ဘူးဘလို့မှကိုအကောင့်လည်းမပေါ့ဘာဖြစ်လို့လဲတိလားသူတို့လုံတဲ့နောက်မှာပြည်သူလူထုလည်းမလိုက်ဘူးတနိုင်ငံလုံးလည်းမလိုက်ဘူးသူတို့လုတ်တဲ့ဟာတွေကသူတို့ရဲ့လူအင်စန္ဒာတွေအတိုင်းပဲလုံနေကြတဲ့အတွက်ကြောင့်မြန်မာနိုင်ငံကသူတို့ရဲ့နောက်မှာလိုက်သလားမလိုက်ဘူးပြည်သူလူထုကသူတို့ရဲ့ဥဆောင်မှုနောက်မှာလိုက်သလားမလိုက်ဘူးအဲ့တော့သူတို့ကဘာတွေဖြစ်နေသလားဟိုအဲခွေးဆိုလို့ရှိရင်အမီးမပါတဲ့ခွေးနဲ့တူတယ်အင်္ကာမစုံဘောနော်အင်္ကာမစုံတဲ့အဖွဲလို့ခေါ်တယ်အင်္ကာမစုံတဲ့အဖွဲအင်္ကာမစုံတဲ့နိုင်ငံကြီးဘဝတာအင်္ဂါမစုံတဲ့အဖွဲ့အစည်းတွေလို့ခေါ်တယ်နော်အင်္ဂါမစုံအင်္ဂါမပြည့်ဝနော်အဲ့တော့ဒီလိုမျိုးကိုကျွန်တော်တို့ကလည်းပြောပြမှလည်းဒီအကြမ်းမက်စစ်ကောင်စီရဲ့အတိုင်းဝိုင်းနေတယ်မှာအဲ့လိုမျိုးဖြစ်နေတယ်အဲ့တော့သူတို့တွေခြားထဲမှာအခုအမိချက်အမိစာခေါင်းချက်ကောင်းစားနေအခုဝေစုခွင်လုံးဝမတည့်ဘူးမတည့်ဘူးနော်ရှေးလျှောက်သူတို့အချင်းချင်းကြားရတယ်မှာပြဿနာကြီးလာအောင်မယ်
တော့ပြည်သူလူထုကသူတို့ရဲ့ပြဿနာတွေကြားရတယ်မှာကျွန်တော်တို့ရကင်းလွတ်အောင်ကျွန်တော်တို့ကရောက်ရှောက်ကိုနေဖို့အတွက်တော့ဒါအင်မတန်အရေးကြီးပါတယ်အရေးကြီးပါတယ်နော်အဲ့တော့သူတို့လူသူတို့စီးလုံးလို့မရဘူးခုစီးလုံးလို့မရဘူးနော်စီးလုံးလို့မရတဲ့အခါကျတော့သူတို့လူအချင်းချင်းပြဿနာတွေတက်သူတို့လူအချင်းချင်းအခုထဲထဲမှာကြိတ်ပြီးဖြစ်ရှင်းနေရတဲ့ပြဿနာတွေအများကြီးလာပြီအဲ့တော့အကြမ်းစစ်ကောင်စီသူတို့အထဲထဲမှာကိုပြိုကွဲနေပြီသူတို့အထဲထဲမှာပါလေပြိုကွဲနေပြီအစိမ့်စိမ့်မော်မပြိုကွဲနေပြီလာအောင်မှာအခုသူတို့အချင်းချင်းကြားထဲမှာလက်နဲ့တောင်းလာပြီဒါပေမဲ့ဒါကတော့အကြမ်းဖက်တဲ့အဖွဲ့အစည်းတွေကိုလည်းကာကွယ်ဖို့ဆိုပြီးသူတို့လက်နဲ့တောင်းတာနော်ဒါပေမဲ့အဲ့လက်နဲ့တောင်းတာဘယ်သူရှိကိုအဲ့လက်နဲ့ကပြန်သွားနိုင်တယ်လေပြေးကြည့်လိုက်လေလက်နဲ့အခုလက်နဲ့တောင်းနေကြမ်းမဲစစ်ကောင်စီအဖွဲ့လက်နဲ့တောင်းနေပြီတရင်းစားရှင်လုံးပွဲရောက်ကောင်းနေအကုန်လုံးလက်နဲ့တောင်းနေပြီပြီးကြည့်လိုက်ပါလားအဲ့လက်နဲ့အဲ့လက်နဲ့ဘယ်ဘလိုမျိုးသူတို့အသုံးချကြမလဲသူတို့အချင်းချင်းဝေစုမှတ်များတဲ့ကိစ္စတွေမှာသူတို့ချကြမှာသူတို့ကစ်ကြမှာအဲ့ဒီတိုင်းတောင်းနေတာတော့သူတို့အထင်မှတော့မှစီယုံလို့မရအောင်ဖြစ်နေသူတို့အထင်မှတော့မှပြုတ်ကွဲနေတယ်ဘယ်သူခွဲခွဲတို့မခွဲအမြဲစီးလုံးမီဆိုတဲ့ကောင်းနေတာအခု၄ဖွဲ့၅ဖွဲ့အထဲမှာဆုတ်ပြတ်တတ်ကြပဲကြုံမဲ့ကြောင်းကြောင်းမကောင်းဆုတ်ပြတ်တတ်ကြပဲတမရယူတဲ့အဖွဲဒီမြောင်းလိုင်းတို့အုပ်စုကတစ်ဖွဲတမရယူတာငါတမရဖြစ်လို့ရှိရင်မင်းကိုဘယ်နေရာထားမလဲမင်းကိုဘယ်နေရာထားမလဲမင်းကိုဘယ်နေရာထားမလဲဆိုပြီးမြောင်းလိုင်းတို့အုပ်စုကလည်းစီယုံထားတာတစ်ဖွဲအေးကျန်ကိုင်းတို့ဖွံ့ဖြိုးရေးအတင်းရလဲတစ်ဖွဲကျန်ကိုင်းဖွံ့ဖြိုးရေးအတင်းတည်တဲ့အတိုင်းပဲလीနနလာမြင့်တို့အချူမဆက်ချင်လို့အဲ့ဒါတစ်ဖွဲနောက်ဘရမတီအင်းနီဝန်တော့တစ်ဖွဲ့အဲ့တော့အောက်မှာရှိနေတဲ့ဒီဟိုအဖွဲတွေကလည်းလှုပ်ချင်တာလှုပ်ရွာတွေမီးရှို့ချင်တာရှို့လှုပ်ချင်တာလှုပ်အဲ့တော့သူတို့မှဗာလဲဆိုလို့ရှိရင်အထက်နဲ့အောက်နဲ့ဘလို့မှကိုစီလော်မှုမရှိဘူးအထက်ကလူမတက်ဘူးလို့ပြောလို့ရှိရင်အောက်မှာလူတက်နေတယ်တင်မလားအထက်မှာလူမတက်ဘူးဆိုမယ်လို့တော့ကျွန်တော်တို့ကလူမတက်ဘူးတဲ့အောက်မှာလူတက်နေတယ်အဲ့တော့သူအချင်းချင်းကြားရတယ်မှာဗာလဲဆိုဟိုဆက်ဆံရေးတွေပြက်ပြားနေတယ်ဆိုတာတွေ့ရတယ်ဒီအကြမ်းဖက်စစ်ကောင်စီသူတို့အဖွဲ့အစည်းအချင်းချင်းကြားရမှာပါလေဆက်ဆံရေးတွေပြက်ပြားတယ်အထက်ကညွှန်ကြားချက်တွေနဲ့အောက်ကကောင်တွေကလောက်တာတစ်မျိုးအဲ့ဒီလိုမျိုးတွေဖြစ်နေတယ်ဘာကြောင့်ဖြစ်တာလဲဆိုသူတို့ရဲ့အထက်ထဲမှာဆရာတွေညာပြီးတော့မှတားတွေတည်နေတယ်လှုပ်ချင်တိုင်းလှုပ်နေတယ်အဲ့တော့စစ်သားတွေကလည်းအခုထိန်းလို့မရတော့စစ်သားတွေကလည်းထိန်းလို့မရတဲ့အခါကျတော့လှုပ်ချင်တဲ့အတိုင်းလှုပ်ကြကွာမင်းတို့ဖြစ်ချင်တဲ့အတိုင်းဖြစ်ကြပါဆိုစစ်သားတွေကလည်းနောက်ဆုံးဘာလို့လုပ်နေသလား PDF တော့သူတို့တော့မတိုက်ရ PDF တိုက်လို့ရှိရင်ငါတို့တိမ်မှာပဲဆိုရွာရီလျှောက်မိရှုအဲ့တော့အခုသူတို့အဖွဲ့အချင်းချင်းရဲ့စီးလုံးညီညွတ်မှုမရှိမှုကသူတို့ကိုအခုပြန်တတ်တဲ့ကာလလာမယ်နော်သူတို့ကိုပြန်တတ်တဲ့ကာလလာမယ်လာလဲလာနေတယ်ဖြစ်လို့ဖြစ်နေအခုကာလသူတို့အထဲထဲမှာ၄ဖွဲ့၅ဖွဲ့ကွဲနေတာ哦သူတို့အထဲထဲမှာသူတို့စီးလုံးလောက်ပြီလို့သူတို့ထင်နေတာငါတို့တွေစီးလုံးနဲ့ငါတို့အာနာဝိုင်းသိမ့်မယ်ဟေးဆိုပြီးမှလောက်တာအမေစုကထပ်ပြီးတော့မှသူတို့အမေစုကိုသူတို့ကထပ်ပြီးတော့မှ9နှစ်လောက်ကိုသူတို့ကထပ်ပြီးတော့မှဟိုကလောက်တယ်မလားလောက်လေအမေစုက AC ပဲတရားဥပဒေတိုင်းပဲစီရင်သွားမယ်ဘာဖြစ်ဆိုတော့ပြည်သူလူထုတည်နိုင်ငံပညာရသွားပြီဆိုတာအမေစုကယုံကြည်ပြီးသားကျမမရှိတော့တဲ့အချိန်မှာဆက်ပြီးဥဆောင်တဲ့သူတွေဖြစ်စေခြင်းလေအမေစုတခါလည်းပြောပြီးသားအခုခင်ဗျားတို့အမေစုကိုချုပ်တာတည်အချင်းကုံနာပဲအဖတ်တင်တယ်မြန်မာနိုင်ငံကိုပြည်သူလူထုကအမေစုမရှိတော့ညာလည်းပဲပြည်သူလူထုကအကုန်လုံးကစီမံမယ်ခန့်ခွဲမယ်ဥဆောင်သွားမယ်ဖြစ်ပြန့်နေပြီးတော့ပြိုကွဲနေပြီးကြည်မကောင်းတာခင်ဗျားတို့အကြမ်းမ်းစစ်ကောင်စီရဲ့အတဝိုင်းထဲမှာ၄ဖွဲ့၅ဖွဲ့ဖြစ်နေတယ်တရင်းစာရှင်းလင်းဖွဲ့လောက်တာတရင်းစာရှင်းလင်းဖွဲ့လောက်တာခင်ဗျားတို့အကြမ်းမ်းစစ်ကောင်စီကိုအဖွဲ့ကိုခင်ဗျားတို့အကြမ်းမ်းစစ်ကောင်စီအဖွဲ့တွေတဲကပဲအဲ့ဒီအုပ်စု၄စု၅စုဖွဲ့တဲ့လူတွေကပဲစကားကိုထိမ့်ပြီးပြောနေကြတယ်တကယ်တော့ခင်ဗျားတို့အချင်းချင်းဆဲချင်နေကြပြီခင်ဗျားတို့အချင်းချင်းစူချင်နေကြပြီခင်ဗျားတို့အချင်းချင်းပွဲဖြစ်ချင်နေကြပြီပြီးတော့လည်းအစီပဲလေခင်ဗျားတို့ကရန်သူမွေးခဲ့တာကိုခင်ဗျားတို့ကမတိကြတဲ့သူတွေမွေးခဲ့တာကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့အာဏာချက်ကမတိကြတဲ့ကောင်တွေကိုမွေးခဲ့တယ်နောက်ပြီးတော့မှရန်သူကိုမွေးခဲ့တယ်နော်ဒီဝတ်တက်တွေကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကဒီဝတ်တက်ပါခင်ဗျားတို့ကိုယ်တိုင်ကလည်းဒီဝတ်တက်ခင်ဗျားတို့မွေးထုတ်လိုက်တဲ့ကောင်တွေကလည်းဒီဝတ်တက်တယ်ဆိုတော့ခင်ဗျားတို့အတော့ကအကုန်လုံးကအန္တရာယ်ရှိ
အခုအကြမ်းမဆစ်ကောင်စီက तू လှုပ်ခဲ့တဲ့ကိစ္စအတွက် तू तू တိမ့်လို့မရတော့ဖြစ်တဲ့အတွက်ကြောင့်အားလုံးကိုသူတို့လှုပ်ချင်တာလှုပ်ဆိုတဲ့ပုံစံမျိုးတွေကိုလွှတ်ထားပေးရတဲ့အခြေအနေမျိုးတွေကိုသူတို့အတွင်းထဲမှာဖွဲ့စည်းပုံတွေကစုပ်ပြတ်တက်ပြီးပြိုလဲနေတဲ့ဟာမျိုးကအခုဖြစ်နေကျင်းတယ်။ကိုတန်တရားတပေါက်ပြောတယ်။မင်းအောင်လင်ရတပေါက်ပြောတယ်။ဂျားထဲမှာတပေါက်ပြောတယ်။အင်းနီဝင်းတို့ကတပေါက်ပြောတယ်။နော်။အဲသူတို့အချင်းချင်းဂျားထဲမှာဘယ်လိုမှမစည်းရုံဘူး။တောက်တူလဲတွေဖြစ်နေ။ပြောမင်းအောင်လိုင်းပြောတဲ့ဟာကိုဟိုအောက်အောက်ချင်းမှာရှိတဲ့ကောင်တွေကလုတ်ချင်လဲလုတ်တယ်မလုတ်ချင်လို့မလုပ်ဘူး။အဲတောက်တူလဲတွေဖြစ်နေ။နောက်ဆုံးကြတော့သူတို့ရိတ်ခတ်သွားပို့တယ်။ပြင်းနေနေရရပါတယ်။အဲအဲ့လိုမျိုးအဲ့ဒါတွေကဘာတွေလဲဆိုသူတို့အထည်ထဲမှာဖွဲ့စည်းပုံတွေကပြက်နေ။သူတို့အဖွဲ့ရအချင်းချင်းတယောက်နဲ့တယောက်တူနဲ့တူချိတ်ဆက်မှုမရှိဘဲနဲ့ပြိုကွဲနေတယ်ဆိုတဲ့အကြောင်းနောက်ဆုံးသူတို့အချင်းချင်းကြားရတဲ့မှာအခုတဖွဲ့နဲ့တဖွဲ့နဲ့ကပါလဲဆိုလို့ချင်းစိတ်မချတော့မင်းအောင်လာဒီတန်တီအကွက်ကြော်ရိုက်မှာလားဒီတန်တီဘာတွေလုပ်နေတယ်လဲတန်တီအကွက်ကြော်ရိုက်မှာကြောက်တန်တီကလည်းမင်းအောင်လိုက်ဘာလုပ်မလဲသူတို့အချင်းချင်းကြားရတဲ့မှာပဲပြည်သူလူထုဘက်ကလည်းရင်ဖွင့်မယ်ဆိုတော့လည်းပြည်သူလူထုကလည်းရင်လာမဖွင့်နဲ့မင်းတို့ရှုပ်ခဲ့တယ်မြင်းတို့အချင်းချင်းရှင်းသူတို့အထဲထဲမှာလည်းအဲ့လိုပဲမင်းအောင်လာကိုသူကအခုအပြစ်တရားပြောကုန်ပြီလေအဲ့တော့တန်တရားလဲမာနာမင်းကတမနာဖြစ်ချင်တာလေမိတမနာဖြစ်ချင်တာမင်းရှင်မာနာလဲခင်ဗျားတို့ပဲနိုင်ငံတော်အကျိုးမဆက်ချင်တာလေကျွန်တော်အာနာသိမ့်တာအခုဒီမှာနိုင်ငံကြီးကအာနာတော့အာနာရလာများတော့မသိစုပ်ပြတ်တက်ကုန်ပြီစီးပွားရေးတွေလည်းဒီဝါလီခံကုန်ပြီအကောလုံးအများကြီးပဲအားလုံးကဘာရင်ပိတ်ဆို့မှုရလဲခံလာပြီအဲ့ခင်ဗျားတို့ဘယ်မှာလို့ဆိုတော့ချင်းခင်ဗျားအာနာယူခဲ့ရလေတို့တော့ဝင်ရပေးခဲ့တာလေဘဖြစ်တယ်ညာဖြစ်တယ်ညာအခုတို့အချင်းချင်းကြားရတဲ့မှာအုပ်စုက၄စု၅စုကွဲထွက်နေတို့အချင်းချင်းနဲ့မှာစခွက်တရလည်းလူနေအဲ့တော့တချို့ကမာလာတာကြီးညာလိုက်တာပါဒါပေမဲ့အုပ်ချေရကောင်တွေကလှုပ်ချင်တာလှုပ်တာလှုပ်ချင်တာလှုပ်တာကြမ်းကျင်တဲ့အတိုင်းတို့လိုက်ကြမ်းနေတာဥပဒေနဲ့လည်းမညီကြအောင်အောက်ကကြမ်းနေတဲ့ကောင်တွေအားလုံးအဲ့တော့ဘာလို့ဖြစ်ကုန်လဲဆိုတို့ရဲ့အထဲထဲမှာစုပ်ပြတ်တတ်နေတဲ့အုပ်ချုပ်မှုကိုတို့ကရင်ဆိုင်နေရတဲ့အနေအထားကိုရောက်နေတယ်ဒါအကြမ်းမဆစ်ကောင်စီရဲ့အတွင်းစည်းရေးထဲမှာဘယ်လိုမျိုးရှုပ်ပွားပြီးတော့မှဘယ်လောက်ထိကိုစုပ်ပြတ်တက်နေလဲဆိုရဲဟာဒါတို့တို့အချင်းချင်းရဲ့အုပ်ချုပ်ရေးတော့မှစုပ်ပြတ်တက်နေတာနော်ဂျန်တဲ့ဟာတွေဆိုလို့ရှိရင်တော့မစင်းစားနေတော့ဂျန်တဲ့ဟာတွေတို့တက်လို့မရအောင်အဲ့တော့အခုကပါလဲဆိုလို့ရှိရင်အဲနမနိုင်ငံအုပ်ချုပ်လို့မရဘူးနော်ပြည်သူလူထုကိုတို့အုပ်ချုပ်လို့မရဘူးအာဆီယံအဆင့်ကိုတက်လို့မရဘူးUN အဆင့်ကိုတို့တက်လို့မရဘူး။ကမ္ဘာအဆင့်ကမ္ဘာတန်တမန်အဆင့်တွေကိုတို့တက်လို့မရဘူး။အဲ့တော့အခုအဲ့လိုမျိုးအဆင့်တွေအားလုံးတို့ရှုံးနေတဲ့အခါကျတော့နောက်ဆုံးအဆင့်ကဘာလဲဆိုတို့အချင်းချင်းအဖွဲ့တွေအားလုံးသူထက်တန်ရုံဖြစ်တဲ့အဆင့်ကိုတို့အခုရင်ဆိုင်ရလာရပြီ။နောက်ဆုံးရှေ့လာမဲ့ကာလမှာပေါ့နော်တို့အချင်းချင်းခြားကြလိမ့်မယ်။တို့အချင်းချင်းပြစ်ကြလိမ့်မယ်။တို့အချင်းချင်းလောက်ကြလိမ့်မယ်ပွဲလာအောင်မှာ။မဘူးနဲ့။တို့အချင်းချင်းကစ်ကြတော့မှာတို့အချင်းချင်းကင်ကြတော့မှာတို့အချင်းချင်းဝိဇာမြတ်ဆောင်မတည့်ဘူးဖြစ်နေကြပြီဟုတ်ပြီလားနောက်ဆုံးသူတို့အခုပြောပြီလေစော်မဲလုံးကိုလက်နဲ့ထုတ်ပြီးတဲ့တာဟိုသူတို့ဟွာဖြစ်တဲ့ကောင်တွေအားလုံးတောင်းနေပြီလေလက်နဲ့ထုတ်ပြီးတဲ့တောင်းကုန်ပြီလေသူတို့မှာအတ္တအမဂန်ချက်မရှိတော့ဘူးဆိုတာဒါကြောင့်လို့ဆိုဒီလက်နဲ့ထုတ်ပြီးလို့ရှိရင်သူတို့အချင်းချင်းသူတို့စိတ်မချဘူးတကယ်တော့အမှန်တော့သူတို့အချင်းချင်းသူတို့စိတ်မချတာပါအဲ့တို့အချင်းချင်းကလည်းဘယ်ကောင်တစ္ဆာဖောက်မလဲဆိုတာမင်းတစ္ဆာဖောက်နေတယ်မင်းတစ္ဆာဖောက်နေတယ်ဆိုပြီးတို့အချင်းချင်းကြားထဲမှာလည်းတချို့တွေကလည်းအများကြီးလွတ်လာတချို့တွေကအများကြီးလွတ်တဲ့ခါကျတော့တို့အချင်းချင်းကြားထဲမှာလည်းတို့မယုံကြည်ရတော့တဲ့အနေအထားတစ်ခုကိုရောက်လာအဲ့တော့တချို့တွေကိုမွေးခဲ့တယ်နော်ဟိုအတိုင်းကြီးတွေကကောင်းမွန်တဲ့ဟာတွေမဖြစ်လာဘူးပေါ့နော်အဲ့တော့တို့အချင်းချင်းကြားထဲမှာတချို့တွေမွေးလာတဲ့ဟာတွေအားလုံးကတို့အချင်းချင်းကြားထဲမှာသူကွဲမှုတွေကိုပို့ပြီးတော့မှဖြစ်စေတယ်သူတို့အချင်းချင်းကိုဒွေးလီ၆ချားတွေပို့ရမှပြည့်စေတယ်။နောက်ဆုံးမှာနိုင်ငံတော်အုပ်ချုပ်လို့မရဘူး။သူတို့အချင်းချင်းပြိုကွဲရူတာဥတည်သွားတယ်ဆိုတဲ့အကြောင်းပြောချင်တယ်။နော်။ဥတည်သွားချင်တယ်။ဟုတ်ပြီလား။အဲ့တော့ဥတည်သွားချင်တယ်။အဲ့တော့ဒါသူတို့ရဲ့ပြိုကွဲရေးကိုပဲဥတည်သွားတာနော်။သူတို့ရဲ့ပြိုကွဲရေးကိုပဲဥတည်သွားတာ။အဲ့တော့ရှေးလာမယ့်အနာဂတ်မှာသူတို့ရဲ့ပြိုကွဲရေးကိုဒါတောက်လျှောက်သွားတော့မှဖြစ်တယ်။သူတို့အချင်းချင်းပဲကစ်ကြတော့မယ်သူတို့အချင်းချင်းပဲဝေခွင့်မျှစာမတည့်တဲ့ကိစ္စတွေအများကြီးလာမယ်။ဘာကြောင့်လဲ?ပြည်သူကကမ္ဘာအပြည်ပြည်ဆိုင်ရာဥပဒေနဲ့အညီမြန်မာနိုင်ငံကိုစနစ်တကျအုပ်ချုပ်နေပြီ။ကမ္ဘာအပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းပေါ်မှာမြန်မာပြည်သူလူထုကရောက်သွားပြီ။2008ဆိုတာပြည်သူလူထုကအဆင့်ကိုမစင်စားတော့တာ။အခုမှကြာမီမှာပြည်သူလူထုကကမ္ဘာလုံးဆိုင်ရာ
လူလူတွေးဆုံပွဲကြီးအောင်ပွဲကြီးလာတော့မှတရားဝင်ကိုကျင်ညာနေပြီလာတော့မှတရားဝင်ကိုကျွန်တော်တို့ကျင်ညာနေပြီအဲ့တော့ပြည်သူလူထုကအောင်ပွဲဘက်ကိုဘယ်လိုမျိုးသွားမလဲစီးလုံးမှုကိုဘယ်လိုသွားမလဲဆိုတဲ့အနေထားမျိုးသွားနေပြီအကြမ်းမဆိတ်ကောင်စီကသူတို့ကြရှုံတိုင်းကြရှုံတိုင်းအမေစုကိုဘာလုပ်လဲသိလားထောင်တန်းဒီဟိုပိုပြီးတိုးလေးရှိတယ်ဒါပေမဲ့ဂရုမစိုက်ဘူးဒီပွဲကအမေစုကလည်းရင်ချတာအဆုံးထိကိုရင်ချတာဒီအကြမ်းမဆိတ်ကောင်စီတွေဒီ9နှစ်မကလို့10နှစ်ကြီးပဲခြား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 ပြည်သူအာဏာရသွားပြီဆိုတာအမေစုကယုံကြည်ပြီးသားပြည်သူအာဏာရှိသွားပြီဆိုတာအမေစုကယုံကြည်ပြီးသားအမေစုမရှိတော့ညာလည်းပဲအမေစုကငါသားသမီးတွေငါပြည်သူလူထုတွေမြန်မာနိုင်ငံကိုစနစ်တကျနဲ့အုပ်ချုပ်နေပြီကမ္ဘာအဆင့်ဥဆောင်နေပြီဆိုတာအမေစုကလုံးဝအောင်ယုံကြည်ပြီးသားသူတို့ဘာသာသူတို့ဒီအကြမ်းမဆိတ်ကောင်စီ9နှစ်ချုပ်လဲအမေစုကဂရင်းမဆိုင်ဘူး10နှစ်ချုပ်လဲဂရင်းမဆိုင်ဘူးဥပဒေနဲ့ပဲစကားပြောမယ်အမေစုဘက်ကဥပဒေကိုမကျူးလွန်ဘူးဥပဒေနဲ့ပတ်သက်ပြီးတော့မှဘောင်စီမဖောက်တဲ့ဟာပေါ့နော်အဲ့ဒီလမ်းကြောင်းတစ်ခုပဲအမေစုကအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်ချင်းဆိုင်တာဟောချ9နှစ်မကလို့10နှစ်မကလို့နောက်တဲ့အနှစ်20ချအောင်မလားခင်ဗျားတို့နောက်တဲ့အကြမ်းမဆိတ်ကောင်စီအဖွဲ့နောက်တဲ့အမေစုနှစ်ပေါင်း100လောက်ခင်ဗျားတို့တွေဒီထပ်ပြီးတော့မှစီရင်ချက်ချအောင်မလားမေစုလည်းရင်မခုန်တော့ဘူးပြည်သူလူထုလည်းရင်မခုန်တော့ဘူးပြည်သူကလည်းသဘောပေါက်သွားပြီမြန်မာနိုင်ငံကိုဒုပြည်သူလူထုတွေကအုပ်ချုပ်ရအောင်မဲဆိုသဘောပေါက်သွားတဲ့အတွက်ကြောင့်အဲ့ဒီအုပ်ချုပ်ရေးစနစ်ကိုကဘာနဲ့ရင်မောင်းတဲ့ဟာကိုစနစ်တကျအုပ်မြင့်ချသွားပြီအဲ့တော့ခင်ဗျားတို့အကြမ်းစစ်ကောင်စီအမေစု9နှစ်ချုပ်လဲအမေစုစိတ်ဝင်စားအောင်10နှစ်ချုပ်လဲအမေစုစိတ်ဝင်စားအောင်15နှစ်ချုပ်လဲအမေစုစိတ်ဝင်နှစ်ပေါင်း30ခင်ဗျားတို့အကြမ်းစစ်ကောင်စီမကျေနပ်လို့ချုပ်လဲဘယ်သူမှစိတ်ဝင်စားအောင်ဒါဖြစ်လွယ်တလားမြန်မာနိုင်ငံကိုမြန်မာနိုင်ငံကိုပြည်သူလူထုကအုပ်ချုပ်သွားပြီပြည်သူလူထုကဥဆောင်သွားပြီပြည်သူလူထုရဲ့လက်ထက်ကိုထည့်ပေးလိုက်ပြီဟုတ်ပြီလားအဲ့တော့နောက်ဆုံးပြိုကွဲမှလာမှာကဘယ်သူတွေလဲဆိုလို့ရှိရင်ခမည်းတော်အထည်ထဲမှာခမည်းတော်အထည်ထဲမှာခမည်းတော်အထည်ထဲမှာပြိုကွဲမှုတွေအခုမင်းအွန်လိုင်းက तू ကတစ်မျိုးချင်းကိုင်ဖွံ့ဖြိုးရေးကတစ်မျိုးနော်ဟုတ်တယ်ဒီအင်းနီဝင်းတို့အုပ်စုကတမျိုးခင်းညင်းတို့အုပ်စုကတမျိုးအဲ့တော့ခင်ဗျားတို့အချင်းချင်းကြားရတဲ့မှာစိတ်မချမှုတွေဘယ်ကောင်တစ္ဆာဖောက်မလဲဘယ်အဖွဲ့တစ္ဆာဖောက်မလဲဆိုတဲ့ဟာကိုခင်ဗျားတို့အချင်းချင်းကြည့်ရင်ကြည့်ကြည့်နေနောက်ဆုံးတော့ခင်ဗျားတို့တွေဒီအခုဘာဖြစ်လဲခင်ဗျားတို့အချင်းချင်းကြားရတဲ့မှာတစ္ဆာဖောက်မှာကိုကြောက်ပြီးတော့မှနောက်ဆုံးခင်ဗျားတို့တွေဒီလက်နဲ့တောင်းလာကြတယ်ခင်ဗျားတို့အဖွဲ့တွေကပဲတောင်းတာပြည်သူလူထုကတော့ခင်ဗျားတို့ရှိကလက်နဲ့လည်းမတောင်းဘူးအစီပဲဝယ်ပြီးတဲ့သွားလူချင်းတာတွေအကုန်လုပ်ပြီးတယ်ပြည်သူလူထုကအခုဒီဤသူလူတို့ကတီတီချာချာလေးခွဲထွက်သွားတယ်။အေးအေးစစ်စစ်အဲ့တော့အခုခမည်းတော်အထက်ထဲမှာပြုတ်ကွဲမှုတွေက၄ဖွဲ့၅ဖွဲ့ရှိတယ်။ခမည်းတော်အကြမ်းမဆက်ကောင်စီရဲ့အတောင်ဝိုင်းထဲမှာ၄ဖွဲ့၅ဖွဲ့ရှိတယ်။နော်၄ဖွဲ့၅ဖွဲ့ရှိတယ်။အခုအကြမ်းမဆက်ကောင်စီမင်းအောင်လိုင်းအကြောက်ဆုံးကဘယ်သူလဲဆိုရှင်ခမည်းတော်အကြမ်းမဆက်ကောင်စီခမည်းတော်အဖွဲ့တွေတဲကအဲ့၄ဖွဲ့၅ဖွဲ့ကိုမင်းအောင်လိုင်းအကြောက်ဆုံးပဲ။အဲ့ဒီ၄ဖွဲ့၅ဖွဲ့ခမည်းတော်အတွင်းထဲက၄ဖွဲ့၅ဖွဲ့ဘယ်ကောင်တစ္ဆောက်ဖောက်သွားမလဲဆိုတဲ့ဟာကိုအရန်ကြောက်နေတယ်တန်တရာလည်းမင်းအောင်လိုင်းကိုကြောက်နေမင်းအောင်လိုင်းကလည်းစိုးမင်းကိုကြောက်နေစိုးဝင်းကလည်းအင်းဒီဝင်းတို့ဒီခင်ညွန်းတို့အုပ်စုပြန်ကြောက်နေပြန်တယ်နော်မမသားခင်ဗျားတို့အဲ့အထဲထဲမှာပဲခင်ဗျားတို့အထဲထဲမှာပဲတပူးဥလေပြီးတော့မှကြောက်နေခင်ဗျားတို့အချင်းချင်းကိုပြန်ပြီးတော့မှခင်ဗျားတို့ဒီစိုးရိမ်မှုတောကမှုတွေနဲ့ပြန်ပြီးကြုံနေရတယ်နောက်ဆုံးခင်ဗျားတို့ကခင်ဗျားတို့လူကခင်ဗျားတို့ကိုပြန်ပြီးဘယ်အချိန်လာတက်မလဲဆိုတော့ခင်ဗျားတို့လူပဲနော်ဘယ်အချိန်လာတတ်မလဲဆိုတော့ခင်ဗျားတို့တွေကအဲ့ဒါကိုစိုးရိမ်တော့ကနေနဲ့ခင်ဗျားတို့ကပူပင်မှုတွေခင်ဗျားတို့ရောက်နေတယ်။ဘာလို့ဆိုပြည်သူလူထုကလုံးဝ clear ပြည်သူလူထုကတော့လုံးဝ clear ဖြစ်သွားပြီ။ခွဲထွက်သွားပြီ။ Federal Democracy နိုင်ငံတော်အစ်ကိုပြည်သူလူထုကကမ္ဘာကြီးကိုချပြနိုင်သွားပြီ။ကမ္ဘာကြီးနဲ့ပတ်သက်ပြီးရှေ့လာမယ့်နောက်ကမှပြည်သူလူထုကအောင်ပွဲကြီးကိုကမ္ဘာအဆင့်ကိုလုံမယ်။ကမ္ဘာအဆင့်ကိုလုံမယ်။ဥဆောင်မယ်။ကမ္ဘာအဆင့်ပြည်သူလူထုတွဲဆုံပွဲတွေဟောပြောပွဲတွေလာမယ်။အဲ့ဒီအတိုင်းနေသွားတော့မယ်အဲ့တော့မြန်မာနိုင်ငံကကမ္ဘာအဆင့်မှာတောက်လျှောက်ကိုသွားမယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီကခင်ဗျားတို့အထည်ထဲမှာပြုတ်ကွဲမှုတွေလာမယ်ဒါကြောင့်ပြုတ်ကွဲမှုလာမလဲဆိုလို့ရှိရင်ကျန်းကိုင်နဲ့ပတ်သက်တဲ့ပြဿနာတွေအများကြီးရှိတယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီအုပ်စုနဲ့ပတ်သက်တဲ့ပြဿနာတွေအများရှိတယ်ခင်ဗျားတို့အောက်ခြေမှာကျူးလွန်ထားတဲ့ပြဿနာတွေအများရှိတယ်ခင်ဗျားတို့အဲ့ဒီပြဿနာတွေကိုပဲခင်ဗျားတို့ပတ်လည်ရပြီးတော့မှခင်ဗျားတို့တွေဘဝတွေအားလုံးကငရေပြီကြတာတက်ဆိုးတဲ့ဘဝနဲ့တူခင်ဗျားတို့အကြမ်းမဆက်ကောင်စီအုပ်စုတွေကအချင်းချင်းကြိုက်ကြပြီးတက်ဖြတ်ကြပြီးခင်ဗျားတို့ဘဝတွေညီကုန်ချုပ်မယ်။ Okay? ဟုတ်ပြီလားညီကုန်ချုပ်သွားမယ်။အဲ့တော့ခင်ဗျားတို့တွေရဲ့ဘဝတွေအဲ့ဒီအတိုင်းသွားမယ်။ပြည်သူလူထုကအခုအေးအေးဆေးဆေးဖြစ်သွားပြီ။အေးအေးဆေးဆေးဖြစ်သွားပြီ။နော်
ဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီ၄ဘွဲ့၅ဘွဲ့ကြိုက်ကြမယ်ပွဲ၄ဘွဲ့၅ဘွဲ့လောက်တယောက်နဲ့တယောက်တူနဲ့တူဖိုက်ကြမယ်ပွဲတယောက်နဲ့တယောက်နဲ့တယောက်တူနဲ့တူပြင်းကြမယ်ပွဲအခုခင်ဗျားတို့ခင်ဗျားတို့အချင်းချင်းတန်တရားရည်နဲ့ပဲကြည်နေကြတယ်အခုနိုင်ငံကြီးကခင်ဗျားတို့အချင်းချင်းတန်တရားရည်နဲ့ပဲကြည်နေကြဇော်မဲလုံးကသတင်းတောက်တွေကိုမယုံသတင်းတောက်တွေကလည်းဇော်မဲလုံးကိုမယုံနောက်ခုဘက်ကကောင်းနေရလည်းမယုံဒီဘက်ကကောင်းနေရလည်းမယုံခင်ဗျားတို့အထက်ထဲမှာပဲပြဿနာရတယ်တန့်နေကြတယ်နောက်ဆုံးတော့ခင်ဗျားတို့အချင်းချင်းလက်နက်တောင်းနေကြပြီဟုတ်ပြီလားလက်နက်တောင်းနေကြပြီဒါပေမဲ့မျက်နှာပန်းလာအောင်တော့ PDF ကိုကောက်ွယ်ဖို့ပါဖို့ညာဖို့နဲ့ခင်ဗျားတို့လက်နက်တောင်းတာခင်ဗျားတို့အချင်းချင်းကိုကြောက်လို့ခင်ဗျားတို့လက်နက်တောင်းနေကြခင်ဗျားတို့အချင်းချင်းဘယ်ကောင်သစ္စာဖောက်မလဲခင်ဗျားတို့အချင်းချင်းကြားတဲ့တည်းမှာခင်ဗျားတို့ကြောက်လန့်မှုတွေကြုံနေပြီဆိုတော့ကိုဒါပြောချင်ပါတယ်နော်အဲ့ဒါအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တာဟာသူတို့မှစီးလုံးမှုမရှိတော့ဘူးလေသူတို့မှပြိုပွဲသွားပြီပြိုကွဲသွားဆိုတော့သူတို့ကအုတ်ချုပ်ကြီးလည်းပြိုကွဲသွားတယ်။နိုင်ငံကြီးလည်းဘာမှအကောင့်တမပေါ်တော့ဘူး။ဒါတနစ်ကြော်ပြီပေါ့နော်။တနစ်ကြော်ပြီဆိုမကြခင်မှာကျွန်တော်တို့9လပိုင်းဝင်တော့မယ်။6လပိုင်းဝင်ပြီဆိုလို့ရှိရင်နှစ်ဝက်ကြော်ပြီ။အဲ NLD တော့ကဆိုလို့ရှိရင်ဒီချိန်မှာဆိုလို့ရှိရင်နိုင်ငံခြား environment တွေဝင်လာပြီ။နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်လာပြီ။ပြည်သူပြည်သားတွေအားလုံးကဝေဝေစစသွားနေတဲ့အချိန်ကာလမျိုး။အခုအကြမ်းမဲ့စစ်ကောင်စီကအဲ့လိုမျိုးတော့မှမလုံနိုင်တော့ဘူး။လုံးဝစုပ်ပြတ်တက်ပြီးတော့မှနလန်မထူနိုင်တော့တဲ့အနေအထားတစ်ခုသူတို့ရောက်သွားတယ်။နော်ပြီးတော့သူတို့ကိုသူတို့လည်းမတရားအာဏာသိမ်းထားတယ်ဆိုတော့သူတို့လည်းတိတဲ့အတွက်ကြောင့်အခုဒီရုရှားနဲ့ပတ်သက်ပြီးတော့မှဘန်ကိစ္စကြီးနဲ့ပတ်သက်ပြီးတော့မှသူတို့တွေပူပေါင်းမယ်လို့ဘာလို့ညာလို့အခုအတန်ထွက်နေတယ်ပေါ့နော်အဲ့ဒါတွေကဘာလဲဆိုလို့ရှိရင်သူတို့ကိုသူတို့တရားမဝင်ဆိုတော့သူတို့ကိုသူတို့တိတယ်နော်နောက်သူတို့ဒီဘိုးဘန်ဝင်စည်းထားတဲ့ကိစ္စတွေအစားပြည်သူလူထုကသဘောပေါက်တယ်ပြည်သူလူထုကသုံးသက်တတ်တယ်ပြည်သူလူထုကစဉ်းစားတတ်တယ်ဆိုတော့ပြည်သူလူထုအမှန်တမ်းပြောမှဆိုပြည်သူလူထုလုံးဝလိမ်လို့မရတဲ့ခေတ်ရောက်နေတာဗျာခကြီးကလောကလိမ်လို့များတော့ခက် clear ခက်ကိုရောက်နေအဲ့လိုမျိုးကြီးအဲ့တော့သူတို့အချင်းချင်းကြားရတဲ့မှာတန်တရာပူဆွေးမှုတောကမှုတွေနဲ့သူတို့ကြုံနေရတဲ့ဘဝမျိုးပါနော်အဲ့တော့ပြည်သူလူထုကတော့မကြခင်မှာတကဘာလုံးဆိုင်ရာလူထုတွေးဆုံပွဲကြီးတွေလာတော့မယ်နော်တကဘာလုံးဆိုင်ရာဒါကျွန်တော်တို့ပူပေါင်းပွဲကြီးတွေလာမယ်နော်တော်တော်ကောင်းပါတယ်အဲ့လိုမျိုးအစ်င်ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့စီးလုံးညီညွတ်အားပေါ်မှာပဲကဘာကြီးကမြန်မာနိုင်ငံရဲ့အခြေအနေကိုအဆုံးသတ်ပြီးတော့မှာအားကြောင့်မြန်မာပြည်သူလူထုကအကင်းပါတယ်အကင်းပါတယ်လို့ပြောမှာပေါ့နော်အမေစုကအချမ်းမစစ်ကောင်းစီကငါးနှစ်ထက်ချုပ်လဲငါးနှစ်ထက်ချုပ်လဲစိတ်ဝင်စားဘူးအမေစုကအချမ်းမစစ်ကောင်းစီကပါလေငါးနှစ်ထက်ချုပ်တာပြည်သူလူထုစိတ်ဝင်စားလားဝင်စားတော့ဘူးနော်အမေစုတီပြည်သူလူထုကိုနိုင်ငံကြီးအမွေပေးခဲ့ပြီဆိုတာပြည်သူလူထုကသဘောပေါက်တယ်နော်ပြည်သူလူထုကသဘောပေါက်တယ်အဲ့တော့အချမ်းမက်စစ်ကောင်စီကအရင်လိုပေါ့နော်အရင်လိုလှုပ်ရှားတဲ့အကွက်ကလေးတွေနဲ့ပေါ့နော်အမေစုနောက်ထပ်9နှစ်လောက်ချုပ်ပြလိုက်တယ်ဟာပြည်သူလူထုကြောက်သွားမယ်လန့်သွားမယ်တွေးလေခြောက်ခြောက်သွားမယ်ဟာစိတ်ပြတ်သွားမယ်ခေါင်းတွေမူသွားမယ်ဟာစားမနိုင်ထောက်မနိုင်ဖြစ်သွားမယ်လို့သူတို့ထင်နေပေါ့နော်ထင်လားလို့ထင်လားအမေစု9နှစ်လောက်ခင်ဗျားတို့တွေဒီထပ်ပြီးတော့မှချုပ်တော့မှုတွေလှုပ်လိုက်တဲ့အခါကျတော့ပြည်သူလူထုကထမင်းနဲ့စားမနိုင်တော့ဘူး။ဟာခေါင်းတွေကိုက်ပြီးသူတွေတိုးပြီးတော့မှမေဆူးမေဆူးမေဆူးဆိုပြည်သူလူထုငုံမယ်များထင်နေလား။ No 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 ။အဲ့ဒီအဆင့်ဒီထဲမှာပြည်သူလူထုကမရှိတော့။အမေဆူးကလည်းငါသားသမီးတွေငါပြည်သူလူထုတွေမြန်မာနိုင်ငံကြီးကိုဦးဆောင်နေရဲဆိုအမေဆူးကသဘောပေါက်တယ်။ကမ္ဘာအဆင့်ဦးဆောင်နေရဲဆိုလည်းသဘောပေါက်တယ်။အမေဆူးကဥပဒေအတိုင်းလေးပဲအေးအေးဆေးဆေးရင်ဆိုင်သွားတယ်။ဒါပဲအမေစုတော်ကျမကြီးပူကောင်းလာအောင်ပဲအေးစစ်စစ်ပဲဟုတ်တယ်အမေကအခုမှနားရတာဒီတော့ကျောင်းအောက်တယ်မလားအေးစစ်စစ်နားနေရတယ်အခုအေးစစ်ပဲအမေကိုအနာခွင့်ပေးပြီးပြည်သူလူထုအားလုံးအလုံးလုံးနေရတယ်ပြည်သူလူထုအားလုံးအလုံးနေအမေစုနားအကြမ်းစစ်ကောင်စီကသူ့အနေနဲ့သူနားနေမကလို့10နှစ်ပြီပဲဆိုဆိုဟာအမေစုပူတော်နားနေတယ်ဟုတ်တယ်မလားနားခင်ဗျားတို့အကြမ်းစစ်ကောင်စီ9နှစ်မကလို့နောက်တဲ့9နှစ်ထပ်တူလာအောင်နောက်နေ15နှစ်ထပ်တူလာအောင်နော်အမေစုပြည်သူလူထုကနားစေချင်တယ်အမေပင်မမဆိုလို့အခုအမေစုဘာဖြစ်ချင်တယ်လဲပြည်သူလူထုအကောင်လောက်ပြီအမေစုဘာဖြစ်စေချင်တာလဲအမေစုတိုင်းရင်းသားတွေကိုဘယ်လိုစီးလုံးညီညွတ်ချင်တာလဲပြည်သူလူထုအကောင်အကောင်လေးပေါ်ရခဲ့ကိုရောက်ပါအမေစုဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲဘယ်လိုမျိုးမြင်စေချင်တာလဲဆိုတော့ပြည်သူလူထုကအကောင်လေးပေါ်နေတဲ့ခဲ့ရောက်ပါအမေစုအဲ့တော့ခင်ဗျားတို့အကြမ်းမဲ့စက်ကောင်စီ9နှစ်မကလို့10နှစ်မကလို့ဆက်ပြီးတော့မှခင်ဗျားတို့ကခင်ဗျားတို့တတိယနေ့ပဲလွှင့်လွှင့်ဘာလဲလွှင့်လွှင့်ပြည်သူလူထုစိတ်ပြတ်နေမယ်လို့များထင်နေလား노바เนาะ노바
တော့ခင်ဗျားတို့အကြမ်းမစိကောင်စီအဖွဲ့တွေခင်ဗျားတို့ထင်ထားတာနဲ့နော်မှားနေတယ်ပြည်သူလူထုစိတ်သက်ကြတဲ့စိတ်သက်မှာတော့မရှိစိတ်သက်ကြတဲ့အထက်မှာပြည်သူလူထုမပါအောင်မြန်မာနိုင်ငံကိုဘယ်လိုဦးဆောင်မလဲကမ္ဘာအဆင့်ဘယ်လိုဦးဆောင်မလဲခင်ဗျားတို့အကြမ်းမစိကောင်စီကိုအမြင့်ဘယ်လိုဆွဲနှောရမလဲဘာလို့ကြံသေးတယ်လဲဘယ်အချက်လက်တွေဆွဲထုတ်မလဲဒါတွေပဲပြည်သူလူထုကပြီးလို့ရှိရင်တစ်ခါလုံးဆိုင်ရာပြည်သူလူထုတွေးဆွန်ပွဲဒီအချက်လက်တွေကိုပဲဘယ်လိုသွားမလဲဟုတ်ခင်ဗျားတို့အကြမ်းမစိကောင်စီပြည်သူလူထုကိုထိမ့်မှုနေနေတတ်တာခင်ဗျားတို့အထင်းထဲမှာ၄၅ဖွဲ့ပြုတ်ကွင်းနေတဲ့ကိစ္စကိုခင်ဗျားတို့ထိမ့်မှုခံနေတယ်။ခင်ဗျားတို့အထင်းထဲမှာပြုတ်ကွင်းနေတဲ့၄၅ဖွဲ့ကိုခင်ဗျားတို့ထိမ့်လို့မရတော့ပြည်သူလူထုကသဘောပေါက်တယ်အမေစုဘာဖြစ်ချင်တာလဲဆိုတော့ပြည်သူလူထုကသဘောပေါက်တယ်အမေစုဘာလုပ်စေချင်တာလဲပြည်သူလူထုကသဘောပေါက်တယ်အမေစုမြန်မာနိုင်ငံရဲ့အနာဂတ်ကြီးကိုဘယ်လိုမျိုးဖြစ်ထွန်းစေချင်တာလဲဆိုတော့ပြည်သူလူထုကသဘောပေါက်တယ်အဲ့ဒီအတိုင်းပြည်သူလူထုကအကုန်လုံးအကောင့်ထဲပေါ်သွားမှာမေစုကိုပြည်သူလူထုကနန်းနားနေနေစေချင်တယ်မေရဲ့အသက်ကြီးပြီးမေရဲ့အသက်ကြီးပြီးအမေရဲ့ခီးရီတွားနေတာမေရဲ့အာမင်းနားပါတော့ပါချက်ဆိုပြည်သူလူထုအများကြီးပြောခဲ့တယ်ဒါပေမဲ့အမေစုကခင်ဗျားတို့အကြမ်းမစစ်ကောင်စီကတစ္ဆာဖောက်မယ်ဆိုတော့ကြူတီးတဲ့အတွက်ကြောင့်ပြည်သူလူထုကိုအကုန်တင်ပေးလိုက်တာနော်အကျဉ်းမဲ့မရှိအကုန်တင်ပေးလိုက်တာကမ္ဘာနိုင်ငံရေးဆိုတာဒါမျိုးအာဆီယံအဆင့်ဆိုတာဒါမျိုးကမ္ဘာတန်တမန်ခင်းတဲ့အလို့ဆိုတာဒါမျိုးခင်ဗျားတို့အကြမ်းမစစ်ကောင်စီအမေစုလူမျိုးအရေးချင်းမရှိပါဘူးဒီအဲလီစ်အဲလစ်ဘတ်ဘုရင်မဆီရှိကိုတော့တွေ့တာတို့နော်နိုင်ငံတကာလှည့်ပတ်တာတို့ဂျပန်ဘုရင်များတို့နော်ဒါတွေပါလေခင်ဗျားတို့အဲ့လိုမျိုးအခွင့်အရေးတွေမှာခင်ဗျားတို့အခွင့်အထူးမှာမြန်မာနိုင်ငံမှာနော်အဲ့လိုမျိုးတကယ်ကမ္ဘာနိုင်ငံထိတ်တန်းတွေကိုသွားနိုင်တာနှစ်ယောက်ပဲတွေ့တယ်ဘူဂျုတ်အောင်ဆန်းနဲ့အမေတော်အောင်ဆန်းစုကြည်နှစ်ယောက်ပဲရှိတယ်တမိုင်းမှာပြောတာနော်တမိုင်းမှာကမ္ဘာကြီးမှာရင်ပေါင်တန်းပြီးတွတ်ဒိတ်ဒိတ်ကျဲတွတ်တွေ့တာအဲကျွန်တော်တို့ဟိုပါလေဘူဂျုတ်အောင်ဆန်းရှိမယ်နော်အဖဘူဂျုတ်အောင်ဆန်းရှိမယ်နောက်ပြီးမှကျွန်တော်ဒီအမေစုရှိမယ်နှစ်ယောက်ပဲရှိတယ်နော်နှစ်ယောက်ပဲရှိတယ်အဲ့ဒါယာစမင်တွင်မဲ့တမိုင်းနေမယ်နှစ်ယောက်ပဲရှိတယ်နော်ခင်ဗျားတို့အကြမ်းမစစ်ကောင်စီအလောက်တွေကိုအရေးချင်းလည်းမရှိပါဘူးရှိကိုမရှိတာဗျာအာဏာယူတာနိုင်ငံကြီးဆိုတော့ပြည်သူလူထုကတင်မြောက်ထားမှဖြစ်မှာနော်ပြည်သူလူထုကတော့လည်းသူနှလုံးသားထဲမှာနေရပြီးမှဖြစ်မှာဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေကခင်ဗျားတို့အတွင်းလူတွေရဲ့ယန်ကြီးကိုရင်ဆိုင်ရမယ်နော်PDF တရားရန်တွေကိုလည်းခင်ဗျားတို့ရင်ဆိုင်အောင်ဖြစ်လို့ခင်ဗျားတို့အတွင်းလူတွေရဲ့ရန်တွေကိုလည်းခင်ဗျားတို့တွေဒီရင်ဆိုင်အောင်ဖြစ်တယ်အဲ့တော့ခင်ဗျားတို့အတွင်းထဲမှာလည်းစိတ်မချတော့ဘူးခင်ဗျားတို့အတွင်းထဲမှာလည်းပြုတ်ကွဲမှုတွေစနေတယ်ဆိုတာကိုပြောချင်ပါတယ်ကြည့်ကျွန်တော်ဒီနေ့မှာပေါ့နော်ဒီနေ့မြန်မာနိုင်ငံအနှံ့နဲ့ပတ်သက်တဲ့သတင်းတွေကိုစပြောလုပ်ပေးပါမယ်ခင်ဗျာရှင်းမပြမအကြမ်းမဆဲအနာရှင်တော်လိုင်းကြေးရွာ300တပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ကျွန်တော်တို့ခင်ဦးရေဦးလမ်းပိုင်းမှာစစ်ကားဆယ်စီးပြည့်ကင်းမုံလိုက်ချထားတဲ့ drone စစ်သားကားတွေပေါ့နော် drone နဲ့ပေါ့နော် drone နဲ့ပေါ့နော်ဒါဘုံကျဲခံရပြီးစစ်ကားတွေမိုင်းကွဲခံရတယ်လို့သိရပါတယ်။စကိုင်းတိုင်းခင်ဦးရေလမ်းပိုင်းမှာစစ်ကားဆယ်စီးနဲ့ပေါ့နော်ကင်းမုံကျွန်တော်တို့လိုက်ချနေတဲ့စစ်သားများကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေက drone နဲ့ဘုံကျဲတိုက်ခိုက်တယ်လို့သိရပါတယ်ခင်ဗျာ။ကျောင်းသားလက်ယုံတက်မတော်တနည်းပြည့်အခမ်းအနားနဲ့ဒီနေ့ကျင်းပတယ်လို့သိရတယ်လို့ရန်ကုန်ချင်းမြင့်နယ်တပတ်ကမ်းမှာအလက်ချောင်းရက်ွက်မှာလူငယ်14ဦးကိုအချမ်းမဆစ်ကောင်စီစစ်တပ်ကနေပြီးမှဝင်ဖမ်းပြီးတော့မှတအုပ်ကိုပြစ်တက်ပြီးမြို့ပြပျောက်ကြားလူငယ်များဖြစ်ဖွယ်ရှိတယ်လို့တော့ပြောပါတယ်။ KNU တက်မှတဲ့နယ်မြေအတွင်းမှာအချမ်းမဆစ်ကောင်စီရဲ့ဝင်တာပန်စကန်တိုက်ခတ်ခံပြီးမိလောင်ပါတယ်။မွန်ပြည်နယ်မှာရှိနေတဲ့ဘေးလင်းမြို့နယ်မှာရှိနေတဲ့ KNU တက်မှတဲ့နယ်မြေအတွင်းမှာရှိနေတဲ့စစ်ကောင်စီရဲ့ဝင်တာပန်စကန်ကို KNDO နဲ့ KNLA PDF ဘူဝန်တက်များကတိုက်ခိုက်တဲ့အခါမှာယင်းညနေပိုင်းမှာမီးလောင်နေသွားတယ်လို့သိရပါတယ်။ KNU သတင်းအရင်းမြစ်ရသိရချင်းဖြစ်ပါတယ်ခင်ဗျာ။အကြမ်းမစစ်ကောင်စီဖက်စစ်ရာဇဝတ်ကောင်တွေဟာသူတို့ကိုထောက်ခံနေတဲ့တရုတ်နိုင်ငံကိုကန့်ကွက်ရှုတ်ချတယ်ဆိုတဲ့ကြောင့်လက်ဘရာရောင်ဒေသခံပြည်သူတွေကဆန္ဒပြခဲ့ကြပါတယ်။တပိတ်စစ်ကြောင်ဖြုတ်ခွင်းခံရပြီးတော့မှ14လပြည့်စီမီထိုးစုတောင်းချင်းကံပေါက်လူငယ်များပြုတ်လုပါတယ်။မတူဝီမင်းတက်လာမှအကြမ်းမစစ်ကောင်စီရဲ့ရင်တန်းကို CDM မတူပြီးထပ်မတိုက်ခိုက်ပြီးတော့မှစစ်သား9ဦးသေဆုံးပြီးအများပြထိုင်ရန်ရတယ်လို့သိရပါဗျ။ KNU တက်မှ9နေမြေအတွင်းမှာရှိနေတဲ့ဒီတရားမွဲအကြမ်းစစ်ကောင်စီရဲ့ကြောက်ညက်ရှေ့တန်းစကန်ကို KNL ပူးပေါင်းအဖွဲ့ကတိုက်ခတ်သိမ်းပလိုက်တယ်လို့သိရပါဗျ။ဖက်စစ်စစ်တပ်ကိုထောက်ခံအားပေးနေတဲ့တရုတ်အစိုးရကိုကန့်ကွက်ရှုတ်ချတယ်ဆိုတဲ့အကြောင်း
ရွှေနယ်ဒေသပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ပြည်ကြီးတခုဆရာတော်ကရာဦးဆောင်မြေအချမ်းမစစ်ရနာရှင်စံကြေညာတပိတ်ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်သလိုအချမ်းမစစ်ကောင်စီဖက်စစ်ရာဇဝတ်ကောင်များထောက်ခံနေတဲ့တရုတ်နိုင်ငံကိုကန့်ကွက်ရှုတ်ချတဲ့ဆိုတဲ့ကြောင်းလက်ဘရာဒေါဒေသခံပြည်သူများကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်လောက်လုံးမှာအချမ်းမစစ်တပ်တော်လှန်ရေးကြောင်းသားပြည်သူများကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်မန္တလေးမှာတန်ကားတပန်းကတပိတ်စစ်ကြောင်းဆရာတော်များဆက်ရနာရှင်စံကြေညာတပိတ်ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်သလိုအချမ်းမစစ်ကောင်စီကိုထောက်ခံနေတဲ့တရုတ်နိုင်ငံကိုကန့်ကွက်ရှုတ်ချကြောင်းအရာတော်ငါးမျိုးဆောင်တပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။လောက်လုံးဒေသမှာဆိုလို့ရှိရင်တော့အချမ်းမစစ်ကောင်စီစစ်တပ်ပိုင်းမိုင်းတဲတာဝါတိုင်းနေမီးဆက်စီလာဖြစ်တဲ့ကားကို PDF တပ်ဖွဲ့တွေကဖမ်းဆီးပြီးမီးရှို့ရှင်းလင်းလိုက်တယ်လို့သိရပါတယ်။ဝက်လက်ဒေသမှာအချမ်းမစစ်ကောင်စီစစ်ကားနဲ့စစ်ကြောင်းတွေဖောက်ခွဲတိုက်ခိုက်ခဲ့ရပြီးစစ်သား20ဦးထပ်မံနေသေဆုံးပါတယ်။ BMC နဲ့NSD မှာပူပေါင်းတဲ့စစ်အာဏာရှင်စနစ်ရတိုက်ခိုက်မှုများနဲ့တဘာဝရေနံတုံးကြီးတာဆိုလို့ရှိရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့ကျွန်တော်တို့ရုံလုံးပေါ်လာပါလိမ့်မယ်။နော်။စစ်အာဏာရှင်စနစ်ကိုဒါကျွန်တော်တို့စန့်ကျင်နေတဲ့မော်ရယ်တရုတ်ဆောင်မင်းသားဟိန်းထက်ရဲ့အဖိုးကိုပြစ်တက်လိုက်တဲ့ဆိုတော့မှရန်ကုန်ဒေသအဖွဲ့အမိခံကလည်းထုတ်ပြန်လာတယ်လို့လည်းသိရပါတယ်ခင်ဗျာ။ရင်းမှဒေါက်တာဘောမှာတရုတ်အလံမီရှုပြီးအကြမ်းမဆက်တက်ဒေါ်လာကြီးတဲ့ဆန္ဒပြမှုတပိတ်တွေပြုလုပ်ခဲ့တယ်လို့အကြမ်းမဆက်ကောင်စီမင်းအောင်လိုင်တည်နေတဲ့တည်နေတယ်ပေါ့နော်ဒီမာရာဝီဇယဖယားနဲ့ကြောက်ဆက်ယုံစီတီအတွက်အလူငွေပေးရလုပ်ငန်းရှင်များပြည်နယ်တိုင်းအစိုးရများကိုညွှန်ကြားပြီးတော့မှပြည်သူထံမှအလူငွေကောက်ရအမိန့်ထုတ်တာတွေတနိုင်ငံလုံးငကယုံဖယားတွေမဖြစ်မနေတည်ကြားဖို့မရောက်နိုင်ညွှန်ကြားတာတွေရေရရဖြစ်နိုင်နေဆိုတော့မှဒါကျွန်တော်တို့သိရပါတယ်ခင်ဗျာညမျိုးနယ်ဆိုင်ကောင်းကြီးရကိုအကြမ်းမဆစ်ကောင်းစီစစ်တပ်ကဝင်စည်းတယ်လို့မိရှုဖြစ်စီနေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဒီအချမ်းမစစ်ကောင်စီကမီးရှို့ဖျက်ဆီးတဲ့အတွက်ကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။စာရင်းကြီးဒေတာမှာအချင်းသားများနဲ့အတူယက်တီကြတယ်စာရင်းနဲ့ချိန်ဆပြီးတော့ဆန္ဒပြတဲ့တပိတ်တွေအောင်မြင်တယ်လို့စစ်ကောင်စီထုတ်ကုန်ထုတ်စစ်ကောင်စီကထုတ်ထားတဲ့ကုန်ထုတ်တွေကိုတည်လာတဲ့ဟာတွေကို Jesus Slogan PDF တွေကဖမ်းဆီးပြီးတော့မှစစ်ကောင်စီထုတ်ကုန်တွေကိုဖျက်ဆီးပစ်လိုက်ပါပြီ။မြောက်ပညာရေးကိုရဲမှာစစ်ကြုံပညာရေးကိုစန့်ကျင်ပြီးတော့မှ26ကျောင်းမြောက်အခြေခံပညာအလဲတန်းကျောင်းကိုဖွင့်လှစ်ပြီး PDF များလုံခြုံရေးယူပေးထားတယ်လို့လည်းသိရပါတယ်ခင်ဗျာ။လောက်လုံးမှာဆိုလို့ရှိရင်တော့ရဲနဲ့စစ်သားများပြည်သူထံအလင်းဝင်ရင်ပြည်သူများကချီတက်သပိတ်မောက်ဆန္ဒပြကြပါတယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံဒေဂူမြို့နယ်မှာငြိမ်းချမ်းစုတောင်းပွဲနဲ့ဆန္ဒပြပွဲတွေလုပ်သူလို့ကျွန်တော်တို့ဒီမင်းအောင်လိုင်းမိသားစုနဲ့ပတ်သက်ဆက်နွယ်နေတဲ့စစ်လက်နက်ပွဲစား Star Group ကိုပြစ်မှတ်ထားပြီးတံခါးပိတ်ဆို့မှုတွေချမှတ်ဖို့ရန်အတွက် Justice for Myanmar ကလည်းတောင်းဆိုထားပါပြီခင်ဗျာ။ပကူးရဲ့ cover မျိုးနဲ့ရဲတပ်ဖွဲ့မှုဝင်းနိုင်ကို PDF တွေကပြစ်ခတ်ရှင်းလင်းတာတွေလုပ်တယ်လို့ဒီပင်းမှာပြူစောတိဟုတတ်မှတ်ခံရတဲ့တက်ရှင်အသက်ခံရတယ်လို့သိရပါတယ်ခင်ဗျာဆင်အနာရှင်ပြုတ်ကြရင်ရင်းမပင်ဆန်းလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင့်414ရက်မြောက်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်အနာသိမ့်မှုကြောင့်အဖွဲ့စည်းတိတ်ခါပြိုလဲသွားတဲ့ရွှန်စရာအကြမ်းမစစ်အနာရှင်စစ်တပ်ရဲ့ဇေယိုက်တွေကတဖြည်းဖြည်းတဖြည်းဖြည်းနဲ့ပေါ်လာပါတယ်ပေါင်းမျိုးနယ်မှာဆိုလို့ရှိရင်တော့တင့်ညီတော်ကြီးရကိုအကြမ်းစစ်ကောင်စီတွေကဝင်ရောက်မီရှို့ရတယ်ခင်ဗျာ။ရွှေဘုံမှာရှိနေတဲ့ကြေးရွာတရာမှာအကြမ်းစစ်တပ်ကိုစန့်ကျင်ပြီးအန်ယူဂျီကိုထောက်ခံကြောင်းဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။လောက်လုံးမှာရဲနဲ့စစ်သားများပြည်သူထံအလင်းဝင်ရင်ပြည်သူလူထုကခြေတက်သပိတ်မောက်ခဲ့ကြပါတယ်။ခေဦးမှာဆိုလို့ရှိရင်တော့ရွှေဘုံမှာစစ်ကောင်စီတပ်နဲ့ပြည်စော်တိများကို Fire Attack ကအဖွဲ့တွေက Drone နဲ့ကျွန်တော်တို့ဒါဘုံကျဲတိုက်ခိုက်တယ်လို့၃ဦးထပ်မံနေတည်ဆုံးပါတယ်ခင်ဗျာ။လနဲ့ကြီးပြစ်တဲ့စစ်သားတွေကိုယ့်နေရာကိုပြန်ကြလို့ထွက်ပြေးရတဲ့အဖြစ်မျိုးတွေလည်းအချမ်းမစစ်ကောင်စီအတိုင်းဝိုင်းထဲမှာကြုံတွေ့နေရပါတယ်ခင်ဗျာပခုတ်ကူမြိုင်ကားလမ်းကြောင်းမှာပေါ့နော်အချမ်းမစစ်ကောင်စီရင်းနဲ့ပရိဒါမိုင်းပြစ်တိုက်ခတ်ခံရပြီးတော့ကားတစ်စီးပျက်စီးပြီးစစ်သား9ဦးထပ်မံတေဆုံးခဲ့ပါတယ်အဆုမျိုးနဲ့မှာကုလကြေးရွာကိုစစ်ကောင်စီခန့်အုပ်ကြီးအေးကိုရှင်းလင်းခံရသလိုစစ်တပ်နဲ့ဖမ်းခိုင်းမယ်ဆိုပြီးချင်းချောက်တဲ့အုပ်ကြီးဟောင်းအောင်စုံမင်းပြီးရတဲ့နောက်မှာဒုတိယမြောက်ရှင်းလင်းခံရပါတယ်ခင်ဗျာ။ ఓ အချမ်းမစစ်ကောင်စီဘက်ကခစ်တဲ့မီဒီယာအပါဝင်မီဒီယာ9ခုကိုအမှုဘောမှာမီဒီယာအုပ်စုစစ်တပ်ပြန်ကြားရေးစွမ်းထုတ်ကခေါ်လိုက်တယ်။ပြီးတော့အန်ယူဂျီကိုလည်းတိကျတဲ့မျိုးကိုများမီးပေးရတောင်းဆိုတာပါလေ။အချမ်းမစစ်ကောင်စီစစ်တပ်နဲ့ရဲလက်အောက်ခံတွေးတောက်ဖွဲ့ကမီဒီယာများရဲ့မိဘဆွေမျိုးအသံဝန်ကိုတပ်ဖြတ်မယ်ဆိုတဲ့ဟာတွေချိတ်ချောက်တာတွေပြုတ်လုတယ်လို့လည်းဒါကျွန်တော်တို့သိရပါတယ်။နေပြည်တော်မှာရုရှားနဲ့ဘယ်လာရုကုန်တင်လေယာဉ်များရောက်ရှိပြီးတော့မှရုရှားကုစလေအဖွဲ့တွေခြေရှုံနေတယ်လို့လည်းသိရပါတယ်။နော်။ရုရှားနဲ့ခြေရှုံနေတဲ့အချမ်းမစစ်ကောင်စီ
ကလေးမျိုးမှာတိုက်ပွဲတွေဖြစ်ပြီးတော့မှစစ်ကောင်စီတပ်သား18ဦးသေဆုံးပြီးလက်နက်နဲ့ခရင်များရရှိပြီးအကြမ်းဖက်စစ်ကောင်စီတပ်သားများခွေးပြုတ်ဝပြေးထွက်ပြေးကြရပါတယ်ခင်ဗျာမြန်မာနိုင်ငံကြီးတမိုင်းကြောင့်မှဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကလေကိုကိုကိုပိုင်နေတာမဟုတ်ဘူးနော်ဒီအကြမ်းဖက်စစ်ကောင်စီကကြဆုံနေတာဘလို့ကြဆုံနေလဲဆိုလို့ရှင်တရုတ်ကွန်မြူနီအောက်ကိုသူကြနေတယ်ရုရှားကွန်မြူနီအောက်ကိုသူကြနေတယ်တရုတ်ကွန်မြူနီရဲ့အော်ရအုပ်ချုပ်မှုအောက်မှာသူရှိတယ်ရုရှားကွန်မြူနီရဲ့အုပ်ချုပ်မှုအောက်မှာရှိတယ်အကြမ်းစစ်ကောင်စီအဖွဲ့ကသူတို့ရဲ့ဘဝကိုသူတို့မပိုင်ဘူးနော်ပိုင်နေလို့ထင်နေနဲ့သူတို့ကမြို့လုံးဝမပိုင်ဘူးသူတို့ရှုံးနေတာအဲ့တော့တရုတ်ကွန်မြူနီရဲ့လက်အောက်ကိုဒီအကြမ်းစစ်ကောင်စီကကြားရောက်နေတယ်ရုရှားကွန်မြူနီရဲ့လက်အောက်ကိုသူတို့ကကြားရောက်နေသူတို့ကိုသူတို့လုံးဝမပိုင်ဘူးသူတို့ကိုသူတို့လုံးဝမပိုင်ဘူးသူတို့ကြားရောက်နေတယ်နော်ကြားရောက်နေတယ်အဲ့တော့ဒီအကြမ်းစစ်ကောင်စီကတရုတ်ကွန်မြူနီရဲ့လက်အောက်ကိုသူတို့ကြားရောက်တယ်ရုရှားကွန်မြူနီရဲ့လက်အောက်ကိုကြားရောက်ရုရှားကထိုက်ဆုပ်ထိုင်ထဆုပ်ထအဲ့လိုဘဝမျိုးနဲ့သူတို့ရှင်သန်ရတယ်တရုတ်ကွန်မြူနီကထိုက်ဆုပ်ထိုင်ထဆုပ်ထနဲ့သူတို့တွေကရှင်သန်နေရတယ်နော်ဟုတ်ပြီလားအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီကသူတို့ကစစ်ရေးနဲ့ကြည့်မယ်ဆိုလို့ရှင်တရုတ်ကွန်မြူနီနဲ့ရုရှားကွန်မြူနီရဲ့လက်အောက်မှာသူရှိတယ်နော်သူတို့ကိုသူတို့ပိုင်တဲ့ဘဝမျိုးမဟုတ်ဘူးဟုတ်ပြီလားနော်အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေကဒီကျွန်တော်ဒီအယောက်80ကျော်လောက်ထိကိုပြန်ပြီးတော့အသေးဆုံးမှုနှုန်းပြန်များလာပါတယ်အဲ့တော့တရက်တရက်မှာအကြမ်းစစ်ကောင်စီအဖွဲ့ရည်တီအယောက်80ဝန်းကျင်လောက်ကိုပြန်တည်တဲ့ဆိုရဲဟာဒီပြန်တက်လာပါတယ်အဲ့တော့နေတိုင်းတည်နေတဲ့အကြမ်းစစ်ကောင်စီရဲ့အဖွဲ့ရည်နော်သူတို့တည်နေတယ်အသူတို့တွေကတော့ညင်းမဲ့အာမင်းတို့ကလည်းဘယ်မှာတည်လို့လဲဘာဖြစ်တယ်ညာဖြစ်တယ်ပြင်းဦးလေးမှာရှိနေတဲ့စစ်စေးဦးမှာတွားကြည့်ပါမင်္ဂလာတုံးစစ်စေးဦးနေမှာတွားကြည့်ပါခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့ရည်အများကြီးချေပြက်လက်ပြက်ဒူးပြက်အများကြီးအဲ့ဒီထဲမှာဆုတ်ပြတ်တက်နေတဲ့ကောင်တွေအများကြီးရှိတယ်ခင်ဗျားတို့မြောင်းရီကအဲ့လိုမျိုးနေရာတွေကိုလုံးဝရိုက်ကူးရေးမတော်ဘူးစိတ်ချပြင်းလင်းစစ်စေးဦးမှာဆိုလို့ချင်းလဲဟာရှည်တန်းနေလာကြတဲ့ကောင်တွေအများကြီးပဲပုံနေရပဲရှည်တန်းကိုမထွက်ချင်လို့စီးပင်စင်ယူတဲ့ကောင်တွေလည်းအများကြီးပဲမတော်ချင်ကြတော့ဘာဖြစ်လို့လဲဆိုလို့ချင်းရှည်တန်းထွက်လို့ရှင်ချစ်ပြက်လက်ပြက်နဲ့ဘဝိုင်းနဲ့ပြန်လာရလို့တဲ့အဲဒါကြောင့်နောက်ဆုံးသူတို့တွေအားလုံးကအဲ့ဒီစီးပင်စင်ယူပြီးတော့ထွက်စားတယ်သူတို့နောင်နာတွေရနေတာပေါ့နော်သူတို့ဒီအကြမ်းစစ်ကောင်စီရဲ့စကားကိုယုံစားမိလို့ငါတို့တွေအားတဲ့အခုဆိုလို့ရှင်မှားရုံနဲ့ခြေထောက်တွေပြဲကြပြီလက်တွေပြဲရပြီဘူးတွေဖြဲရပြီเนาะတချို့ဆိုလို့ရှင်မျက်လုံးတွေဖြဲမျက်လုံးတွေမရှိတော့အဲ့လိုမျိုးတွေနဲ့ရှင်တန်းနေရတယ်ပြင်းလွင့်စစ်စေးအောင်မှာခင်ဗျားတို့တွားကြည့်ကြည့်ပါလားအများကြီးเนาะခြေပြက်လက်ပြက်တွေအများကြီးပုံနေတာအခန့်ဒီထတ်တိုးဂရင်းနေထတ်တိုးအဲ့လိုလုံးနေရတယ်မင်္ဂလာတော့စစ်စေးအောင်မှာလည်းအဲ့လိုပဲတွားကြည့်ပါလားအများကြီးပဲเนาะဒီအချမ်းစစ်ကောင်စီနဲ့ပတ်သက်တဲ့စစ်စေးဦးနေမှာစစ်သားတွေပုံနေရပဲဟုတ်ပြီလားပုံနေရပဲနော်အဲ့ဒါတော့ပေါ့ပါဟုတ်ပြီလားအဲ့တော့ခင်ဗျားတို့အချမ်းစစ်ကောင်စီအဖွဲ့တွေဘယ်လောက်ထိစုပ်ပြတ်တတ်ပြီးတော့မှတက်ပြတ်နေလဲဆိုလို့ချင်းအုတ်ချုပ်ကြီးလည်းပြက်လက်အုတ်ချီလက်အုတ်ချီသားတွေလည်းအကုန်လုံးအပြက်နော်ခင်ဗျားတို့ပြက်မှာပဲခင်ဗျားတို့အုတ်ချီစစ်သားတွေလိုပဲဒူးပြက်လက်ပြက်ခင်ဗျားတို့အချမ်းစစ်ကောင်စီရဲ့အုတ်ချုပ်ကြီးတွေကလည်းအဲ့လိုပဲဟိုခါတပိုင်းပြက်ပဲဘယ်တော့မှပြည့်စုံမှာမဟုတ်အကုန်အပြတ်အထွက်နဲ့ပဲခင်ဗျားတို့ရင်ဆိုင်အောင်ဟုတ်ပြီလားနော်ပြည်သူကသိတယ်ပြည်သူကအကင်းပါသွားပြီပြည်သူကအကင်းပါပြီးတော့အကောင်းဆုံးဥဆောင်သွားမှာတော့မယ်ဘဝကပြည်သူကလှုပ်သွားမှာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ကပြည်သူရဲ့လက်ထက်မှာပဲရှိတယ်ပြည်သူကလည်းအမေစုကိုကောင်းကောင်းမွန်မွန်နာနာစီစီစီခြင်းနဲ့အမေစုကလည်းသိတယ်လှုပ်ပိုင်ခွင့်ရတဲ့အချိန်မှာအမေစုအများကြီးအလုပ်လုပ်လိုက်တယ်ပြီးလို့ရှိရင်ပြည်သူလူလက်ထက်ကအကုန်လုံးအားလိုက်တယ်ဘာဖြစ်လို့ခင်ဗျားတို့အကြမ်းစစ်ကောင်စီအမေစုကခင်ဗျားတို့ကိုမကြောက်လို့ရင်ဆိုင်တာဗျာအမေစုရဲ့တတိယခင်ဗျားတို့အကြမ်းစစ်ကောင်စီကိုမကြောက်လို့ရင်ဆိုင်တာခင်ဗျားတို့လာဖမ်းတယ်မလားရေးရဲကြီးအဖမ်းခံတယ်လေရေးရဲကြီးအဖမ်းခံတယ်အမေစုလိုမျိုးတွေးကြောက်မနေဘူးလာဖမ်းလေအမေစုအထုပ်လေခင်ဗျားတို့လာဖမ်းသွားရင်ဆိုင်တယ်လေခင်ဗျားတို့လာဖမ်းတဲ့ကမှအမေစုရှောင်ပြေးတယ်လို့အမေစုထွက်ပြေးတယ်လို့ခင်ဗျားတို့ကြားဘူးလားကြဘူးလားလို့နော်ခင်ဗျားတို့ကဒါလက်နက်မှမရှိတဲ့အမျိုးသမီးကိုလာဖမ်းတာကိုအမလီစစ်တပ်တက်လောက်ခေါ်လာတယ်ဘာလက်နက်မှမရှိတဲ့အမျိုးသမီးတယောက်ကိုလာခေါ်တာခင်ဗျားတို့ကစစ်တပ်တက်လောက်ခေါ်လာတယ် AC ပဲရောက်ဖမ်းသွားညီမနိုင်ငံပြည်သူလူထုအုပ်ချုပ်မယ်စိတ်အေးတယ်ပြည်သူလူထုဥဆောင်မယ်ပြည်သူလူထုစီမံမယ်ခံကွက်မယ်ဥဆောင်မယ်အားလုံး ready ပြင်ဆင်ပြီးသားဖမ်းလိကျော်ဖမ်းသွားကဲတနေ့ကျော်ပြီအာနာရလားမရောက်လဲအာနာရလားမရောက်လဲဘယ်နာအာနာရလားဘ
ဘယ်နေရာလေးတွေအုပ်ချုပ်လို့ရလဲဘယ်လိုပုံစံအုပ်ချုပ်လို့ရလဲဘာတွေစီမံလို့ရလဲခေပြောစမ်းပါဦးဘာတွေစီမံလို့ရလဲဘာတွေအုပ်ချုပ်လို့ရလဲဘယ်မှာလဲဘယ်အချက်လက်တွေလဲနောက်ဆုံးမြန်မာနိုင်ငံကိုအုပ်ချုပ်လို့ရမရတော့ဘူးသူသူ့ရဲ့ဒီအခြေခံစစ်သားတွေအားလုံးကတည်ရင်တည်မတည်လို့ရှင်ခြေပြက်လက်ပြက်ဘဝတွေနဲ့ပဲသူတို့တွေဘဝတွေကဆုံးသက်သွားတယ်အုပ်ချုပ်လို့တော့မရဘူးရဲဘော်လေးတွေရဲ့ဘဝတွေအားလုံးကဆုံးပြတ်သက်သွားတယ်ဘသူတွေခံရလဲသူတို့အောက်ကြီးကရဲဘော်တွေဘာအုံတော့မှမရှိတဲ့ကောင်တွေအကုန်လုံးခံရတယ်ဒီတောင်နိုင်ငံသူတို့အုပ်ချုပ်လို့ရတယ်ဘယ်မှလဲအုပ်ချုပ်လို့မရဆုံးပြတ်သက်တယ်ဒါအတိအမှန်တရားပဲဒါဒီအမှန်တရားပဲဒါကိုကျွန်တော်တို့ဖုံးလို့မရပါဘူးကဲကျေးဇူးတင်ပါတယ်အားလုံးကြားမှကြားပါစီအားလုံးပြန်ဆုံးကြပါမယ်ဒီနေ့ဒီမြပါပဲခင်ဗျာအားလုံးဝင်ကြည့်ပေးကြတယ်မိဘပြည်သူများအားလုံးကျေးဇူးတင်ပါတယ်နော်ကမ္ဘာအဆင့်ကျွန်တော်တို့ပြည်သူလူထုတွေတွေ့ဆုံပွဲတွေလာတော့မှဖြစ်ပါတယ် Fight it